ပဲခူးတိုင်းတနက်ပြင်းမြို့နယ်တဲကကတိခုံကျေးရွာမူလရန်လွန်ကျောင်းမှာတက်ရောက်နေတဲ့ကျောင်းသား300ကျော်အတွက်စာတင်စာမလုံလောက်မှုနဲ့တခြားလိုအပ်ချက်တွေရှိနေပါတယ်ဒီသတင်းကိုတော့ဒေါ်လေးလေးမွန်ပေးပို့ထားပါတယ်ရှင်ပဲခူးတိုင်းတနက်ပြင်းမြို့နယ်ကနေ23မိုင်ဝေးတဲ့ကတိခုံကျေးရွာမှာစာတင်စာ2ဆောင်းမှာအခန်းငါးခန်းရှိပြီးကျောင်းသား300ကျော်ကရောပြီးအလှကျစာတင်ကြနေရတာကြောင့်ကျောင်းသားဥယျာဉ်နဲ့အခန်းမညီမျှမှုတွေဖြစ်နေတာပါတို့ရဒီမှာအဓိကတော့စာသင်ခန်းပေါ့နော်စာသင်ခန်းလုံလောက်မှုမရှိတော့ဒီမှာအတန်းနဲ့လည်းရောထားတဲ့အတွက်ကလေးတွေကအာရုံလဲစူးစိုက်မှုမရှိဘူးပေါ့နော်ဘာဘာသာရက်တွေအပေါ်မှာသင်ရအခါမှာဒီမှာဒီအခန်းမှာဆိုလို့ချင်းဒီဘက်ကျမှာ3တန်းဥပမာဆို4တန်းရှိတယ်အဲ3တန်းရဲ့4တန်းရောထားတဲ့အတွက်အဲ4တန်းစာသင်တဲ့အခါမှာ3တန်းစုနေတဲ့အခါလည်းရှိတာပေါ့နော်အဲ့ကြတော့တိတ်ပြီးတော့အစမပြေဘူးပေါ့နော်အခန်းလေးစာသင်ခန်းလေးလည်းလုံလောက်မှုတော့တိတ်မရှိဘူးပေါ့ဟေးပြောပါအောင်တမီးတို့နာမည်လေးပြောပါအောင်တမီးတို့ဘယ်တန်းရောက်ပြီလဲတယောက်ချင်းစီပြောပြပါအောင်တမီးတို့က9တန်းသမီး9တန်းသမီး2တန်းသမီး2တန်းအဲ့ဒီเจ้าမှာလေတန်းပြအဖြစ်လစာတသိန်းခွဲနဲ့ခန့်အပ်ထားတဲ့ဆရာမကလည်းမူလာတန်းเจ้าသားတွေကိုပါလက်ရှိမှာစာသင်ကြားနေရပါတယ်လက်ရှိသင်နေရတာ2တန်းနဲ့ဟို4တန်းနဲ့2တန်းရဲ့4တန်းနဲ့ဘာသာယူယူသင်နေရခလေးတွေကဟိုသိပြီးတော့အဆင်မပြေဘူးညာရင်းနဲ့ကြတော့လေဟိုသိလဲမိဘတွေထောက်ပံ့မှုလည်းသိမရှိဘူးကတိခုံကျေးရွာမှာအိမ်နောက်စု300ကျော်ရှိပြီးတဲ့ရင်ချိုးကဆိုလာအသေးစားတွေတက်ဆင်ထားပြီးအများစုကတော့မိခွက်နဲ့ဖျောင်းနိုင်ကိုပဲအားကိုးနေရတဲ့ရွာဖြစ်ပါတယ်။မိမရှိတာတော့ကျွန်တော်တို့နှစ်ပေါင်းမနှဲတော့ပေါ့မှာရယ်။မိရအဲ့လိုဆိုလာသားတွေဝင်ဆိုပြီးတော့မလာဘူး။ကျွန်တော်လည်းလိုချင်တာပေါ့အဲ့လိုအဝယ်ဖို့ဆိုတာလည်းမတတ်နိုင်ရဘူးလေ။ကန်းသေးသူတော့ဟိုရွှေ့ဒီရွှေ့နေအဲ့ဒါကြောင့်အခုတို့မီးအိမ်လေးဆိုလာမီးအိမ်လေးနဲ့ကြက်မဲ့ဆိုတော့အဲ့ဒါကြီးအရန်ဆူးတယ်လေအနုမြင့်တဲ့ကမျက်လုံးအရန်ထိခိုက်နောက်ဆိုလို့ရှိရင်အဲ့တို့မျက်လုံးဦးတွေနဲ့အမေအာရုံတွေနဲ့ထိုးထဲမှာတော့ဆိုးရရတယ်ပေါ့နော်ရွာပြည်သူတွေရဲ့အတီတကျနေထိုင်ရေးအပြင်ပညာသင်ကြားနေတဲ့ကလေးငယ်တွေအတွက်ရေရှည်မှလျှက်စစ်မီးရရှိဖို့အတွက်ပို့ပြီးအရေးကြီးနေပါတယ်မင်းမရှိတော့မိကထုံးချက်တယ်လက်စစ်မီးမရှိတဲ့အတွက်ကျွန်တော်နေအောင်ကြီးနဲ့တွင်းတာ၃နာရီပိုင်းတွင်းပြီးထွန်းတယ်၃နာရီပိုင်းထွန်းပြီးဦးစင်ကျွန်တော်ဖျောင်းနိုင်ထွန်းတယ်မိကွက်ထွန်းတယ်အဲ့လိုထဲ့ထဲ့သွန်းတယ်သူတို့နေထိုင်ရေးဒီစားရေးဒီအပြင်ကိုနောက်သူတို့အနာကရက်တီရေးအတွက်ကိုပါအစိုးရနေပြီးတော့ plan ဆွဲပြီးတော့တရားလုပ်ပြီးစီချင်တယ်အဲ့လိုလုပ်ပြီးတယ်ဆိုတဲ့နေရာမှာအစိုးရကအုတ်ချုပ်ရေးတယောက်ထင်းနဲ့လုပ်လို့မရအောင်ပြည်သူပါရမယ်တတော်ကိုယ်စားလှယ်တွေတိုင်မင်းရမယ်တိုင်မင်ပြီးတော့ခါပြရေရှည်ရေတူပေါ့လေစီမံကိန်းကြီးဆွဲပြီးတော့တည်တည်ချာချာစနစ်ကျလုပ်ပြီးမှအခုဒီကလေးတွေရဲ့ဟိုလားပညာရေးကျန်းမာရေးစာဝန်တွေရပြည်လည်မယ်လို့အကဲယုံကြည်ပါတယ်ဒီရွာကျောင်းနှစ်ကျောင်းမှာဆရာမ6ယောက်ကကျောင်းသား300ကျော်ကိုစာတင်ကြားနေရတာဖြစ်ပါတယ်။ဒါပေမဲ့2015နှစ်ကုန်ပိုင်းကစပြီးစစ်တောင်းမြေရေဒီအတက်ကြကျန်းနေတာကြောင့်ရွာအချို့နဲ့လဲမြေတွေပျက်စီးသွားခဲ့ပြီးစာတင်ငန်းကိုမလာရောက်နိုင်ပဲပြောင်းရှိသွားတဲ့ကျောင်းသားတွေလည်းရှိခဲ့ပါတယ်။ကျမလေးလေးမောင်